ပြစ်မနေသွားမယ်လန်းဆိုပြီးကြိုးစားရှောင်ရင်းကနေဘာလို့ရမယ်မသိလမ်းပြောက်သွားခဲ့ရင်ရုတ်တရက်မဟုတ်သွားတဲ့လမ်းကိုကြည့်ရင်မကြောက်လန့်ပါနဲ့ဘသူမဆိုလမ်းပြောက်ဖူးကြတာပဲမလို့အရန်နောက်ကြနေပြီဆိုပြီးအတင်းပြေးဖို့မလို့အပ်ပါဘူးပင်ပန်းရင်ခဏအနားယူလိုက်လို့ရပါတယ်မြို့တရရမြားလာရင်ငိုချလိုက်လို့ရပါတယ်ငိုဆိုင်ချင်းဟာပျော်ညံ့လို့မဟုတ်ပဲ နာကျင်မှုတွေပွင့်ထွက်လာခြင်းမလို့လေရှေ့ဆက်ရှောင်ရမယ်လမ်းနဲ့အများကြီးရှိသေးတယ်လမ်းပြောက်ပြီးဘာလို့ရမယ်မသိတဲ့အခါခြေဘွားတွေနာကျင်ရောင်ကိုင်းလာတဲ့အခါခဏအနားယူပြလိုက်ပါလမ်းလေးဘေးမှာမင်းအတွက်ပွင့်နေတဲ့ပန်းလေးတွေရှိတယ်လေနုအေးလေးတွေကိုခန့်စားရင်လမ်းပေါ်မှာခြေပြက်လက်ပြက်လဲချပြလိုက်ရင်ဘသူ့ကိုမှမပြောပြဖြစ်ခဲ့တဲ့စကားတွေကို ကောင်းကင်ပြာကြီးစီစိတ်ထဲရှိသမျှရင်ဖွင့်လိုက်ပါလမ်းကတိတ်ကိုရှည်လျားတာမလို့ပျော်စရာတွေလည်းအလေလာတတ်သလိုငိုကြွေးခြင်းတောကတွေနဲ့လည်းခလုတ်တိုက်နိုင်နေဒါကပုံမှန်ပါပဲလောကကြီးကနှွေးထွေးတဲ့အချိန်ထက်ရက်ဆက်တဲ့အချိန်တွေကပိုများတတ်လေးရှိတယ်လေပုံမှန်တိုင်းလေးပဲရှောက်သွားလဲနှွေးထွေးတဲ့မင်းရဲ့အိမ်လေးကအဲ့ဒီနေရာလေးမှာပဲရှိရင်စောင့်နေပါလိမ့်မယ် ဒါကြောင့်ဖြည်းဖြည်းချင်းဂယုဆိုင်ရင်သွားပါကွယ်စစ်မှန်တဲ့ခိုနားရအိမ်လေးကသူ့ပိုင်ရှင်ကိုမြ мян လာဖို့ထက်ထိခိုက်မှုမရှိတာကိုပို့သဘောကျတာမလို့လေလာဗန်ဒါပင်7ဖြစ်သူစိတ်မများစင်ကျေးဇူးတင်ပါတယ်ရှင့်မဖြစ်မနေသွားမယ်လမ်းဆိုပြီးကြိုးစားရှောင်ရင်းက